အခုဒီ firmware ရဲ့ ROS နဲ့ပတ်သက်တဲ့ဘိုင်းကိုလေ့လာကြည့်အောင် ROS နဲ့ပတ်သက်တဲ့ဘိုင်းကိုလေ့လာကြည့်မယ်ဆိုအရင်ဆုံး ROS header တွေကိုတွေ့ရမယ် header ကတော့ ROS ရဲ့နောက်တော့ vector 3 string ဆိုတော့ vector 3ခုပါတဲ့ကောင်เนาะ xy ရဲ့ z ကိုယူမလို့ vector 3ခုပါတဲ့ကောင်ကိုသုံးတာပါနောက်တော့ twist command geometry message twist ပြီးတော့ ROS time ပေါ့เนาะပြီးရင်တော့ robot specification.h ဆိုတာကတော့ဒီမှာကြိုရေးထားတဲ့ header လေးပါအဲဒီမှာဗာရေးထားလဲဆိုတော့Angular pass တွေ gear ratio တွေเนาะနောက်တော့ base width wheel diameter တွေเนาะပြီးတော့ wheel width အဲ့ဒီကောင်လေးတွေရှိပါတယ်ဟုတ်ပြီကျွန်တော်နောက်တော့ ROS ဘိုင်းကိုပဲပြောအောင်အဲ့တော့ ROS ဘိုင်းဆိုရင်တော့ကျွန်တော်အခုဒီမှာကျွန်တော် node handle တစ်ခုရှိမယ် node handle ကိုစတင်ဖန်တီးပြီးနောက်တော့ function တွေဖန်တီးထားတယ် prototype လုပ်ထားတဲ့ function တွေကိုဘာလို့ prototype လုပ်ထားလဲဆိုတော့ဒီအောက်မှာသုံးမလို့ဗျဒီအကြောင်းအပေါ်ရောက်နေလို့မရဘူး subscriber တစ်ခုရှိတယ် twist message ကိုရရတယ် command velocity တွေရရတယ် handle command ကိုခေါ်မယ်ဒါပဲနောက်တစ်ခုကတော့ဒီကောင် publish လုပ်မှာဒီကောင် RPM ကို publish လုပ်ပေးမှာဆိုတော့ vector 3ခုနဲ့ publish လုပ်ပေးမယ်เนาะvector 3ခုဆိုတော့ xyz ပေါ့ဗျာเนาะအဲ့ကောင်နဲ့ publish လုပ်ပေးမှာmotor ကို command ပေးဖို့အတွက် command velocity ကိုရယူမယ်ရယူပြီးရင်command message ကိုဒီကျွန်တော်တို့ဒီ function ကိုခေါ်မှာပေါ့เนาะ handle command ဆိုတဲ့ function ကိုခေါ်မှာဟုတ်ပြီကျွန်တော်တို့ပြီးရင်ဒီမှာကြည့်အောင်ဆက်ရမှာကြည့်အောင်ဆက်ရမှာဆိုရင် ROS style အတိုင်းပဲ init လောက်ထားတယ် hardware ရဲ့ bound rate ကိုချိန်ထားတယ် ROS CD ကနေကျွန်တော်သွားမယ်9600ပါပြီးတော့ subscriber တွေ advertise publisher တွေရှိလို့ရှိရင်ဒီမှာကျွန်တော်တို့ init လုပ်ပေးရမယ် subscriber တစ်ခုနဲ့ advice publisher တစ်ခုကိုဒီမှာလာကြော်ညာထားပါတယ်เนาะဒါပဲပြီးလို့ရှိရင်ကျွန်တော်တို့က subscriber callback ရေးထားတဲ့ဟာကိုတစ်ချက်ကြည့်အောင်ဆက်ရက်ထဲမှာတော့ဘာမှမရှိဘူးဒီ publish RPM ဆိုတဲ့ function ပဲရှိတယ် publish RPM ဆိုတဲ့ function ကရိုးရိုး function ပါပဲဒီထက်ကို time constant ထည့်ထားတယ်ပြီးတော့ဒီဘက် ROS ဘက်ကိုလာကြည့်အောင် publish RPM မှာဘာရေးထားလဲဆိုတော့เนาะခုနက RPM message ဆိုတော့ vector x y z သုံးခုမှာ x ကိုကျွန်တော်တို့ right wheel RPM ထည့်ထားတယ် y ကိုတော့ left wheel ရဲ့ RPM ထည့်ထားတယ်အချိန်ကတော့အခုချိန်ပဲပြီးတော့ကျွန်တော်တို့ DD လို့ခေါ်တဲ့ကျွန်တော်တို့ time ကိုကျွန်တော်တို့ထည့်ထားပေးတယ်เนาะ time တစ်ခုထည့်ထားပေးတယ်ဒါကို computer ကိုပြန်ပြီး publish လုပ်မှာ subscribe ဘက်ကိုတစ်ချက်ကြည့်အောင် velocity message လာတိုင်း twist message လာတိုင်းကျွန်တော်တို့ subscribe လုပ်တဲ့ကောင်ကဘာကိုလုပ်နေလဲဆိုတော့ subscribe ဘက်ကိုကြည့် handle cmd ဆိုတဲ့ function မှာမူရင်းကုတ်ရေးသားသူရေးတဲ့ function ကတော့ဒီကောင်ပါဒါပေမဲ့ကျွန်တော်ဒီဒါကိုစိတ်တိုင်းမကြလို့ကျွန်တော်ပြင်ရေးလိုက်တယ်ဆိုတော့ဒီမှာအဓိကလာတာ twist ဆိုတဲ့ဒီ velocity command လာလိမ့်မယ်ဗျ angular velocity နဲ့ linear velocity အဲ့ဒါကိုကျွန်တော်တို့ကအဓိကဘာလုပ်ပေးရမှာဆိုတော့ RPM ဖွဲ့ပေးရမှာဒီမှာတစ်ဆင့်ရှိတာက RPM ဖွဲ့တာတော့မှန်ပြီ RPM ဖွဲ့တာဒါပဲလွယ်ပါတယ် RPM ဖွဲ့တာကသူက meter per second ဆိုတော့60နဲ့မြှောက်လိုက်တယ်ပြီးတော့ကျွန်တော်တို့ revolute ပါလို့ genetic တင်ကြတော့ 1 revolute ကပိုင် d ဖြစ်တော့เนาะပိုင် d နဲ့စားလိုက်တယ်ဒါပါပဲသို့တော့တစ်ခုရှိတာက velocity ကနေပြီးတော့ wheel velocity ကိုပြောင်းဖို့လိုသေးတယ်ဗျာ left wheel velocity နဲ့ right wheel velocity ပေါ့เนาะဒါကိုသိဖို့ဆိုရင်เนาะဒါဆိုရင် control တစ်ချက်သိမှရမယ်theory တစ်ချက်သိမှရမယ်အဲ့ဒါဆိုဒါကျွန်တော်တို့ mobile robot เนาะကျွန်တော် kinematic အခန်းမှာပြခဲ့လာတော့မသိဘူးဒါကျွန်တော် mobile robot ဒီကောင်ဒီ ICC point နော် ICC point ဒီကောင်ကတော့R ကတော့ robot ရဲ့ဒီ base နဲ့ကျွန်တော်တို့ဒီ ICC point ရဲ့ distance ပေါ့နော်ဒီ base နှစ်ဖက်ရဲ့အကွာအဝေးကတော့ L ပေါ့နော်အဲ့တော့ L/2 ဆိုတာကတော့ဒီကနေပြီးတော့ဒီထိဒီကနေပြီးတော့ဒီဘက် base ပေါ့ L/2 ဆိုတာဒါကိုပြောဒီမှာရေးထားတယ်အဲ့တော့ V left ရဲ့ V right ရဲ့ရှိတယ်နော်အဲ့တော့ဒီကောင်ကtheta ဆိုတာကတော့တကယ်တော့ဒီ ICC point ကိုလှည့်ပတ်သွားမယ် robot ရဲ့ angular velocity နောက်တစ်ခုက velocity ကတော့ v ပေါ့နော် v is equal to d/t ပေါ့နော်ကျွန်တော် GEDN လေးခေါ်လိုက်မယ်velocity ကကြတော့ v is equal to နော် d/t ဆိုတော့ဒီဆိုတော့ကကြတော့အခုဒီ ICC point သူကစဝိုင်းပုံလှည့်ပတ်နေတာစဝိုင်းပုံလှည့်ပတ်နေတာလို့ယူဆမှာဆိုရင်ကျွန်တော်တို့ပိုင် d ပေါ့နော်ပိုင် d by velocity is equal to v is equal to 2 pi r ဆိုတော့ပိုင် d လို့ယူဆလို့ရတယ်နော်2နော် pi pi 2မြောက် pi အမြောက်
r ပေါ့နော်2 by r တကယ်တော့ by t ပါပဲ by t ပေါ့ t ကတော့ဒီ ICC point ကိုဒီမှာဒီ point ကိုဒီကောင်တစ်ပတ်ပြည့်အောင်ပတ်မဲ့ကြာချိန်ပေါ့နော်ဒါက linear velocity ပဲ angular velocity ကိုကြည့်မယ်ဆို w ပေါ့နော် w ကြတော့ရော w ကြတော့လည်းအဲ့လိုပဲ w ကြတော့2 pi by t ပေါ့2 pi radian ရှိတယ်လေဒီတစ်ပတ်မှာအဲ့ဒါ angular velocity ကဒီကောင်လေ angular velocity ကတစ်ပတ်ပတ်မယ်စဝိုင်းပုံနဲ့ဒီကောင်တစ်ပတ်ပတ်မယ်เนาะအဲ့တော့ angular velocity 2 pi by t ပေါ့အဲ့တော့ကျွန်တော်ဒီ equation တစ်ခုကိုချိန်ညှိလိုက်ရင်ဘာရမလဲဆိုတဲ့ခါကျတော့ကျွန်တော်တို့ v is equal to r w ဆိုတာရပါလိမ့်မယ်เนาะ v is equal to rw ဆိုတာရမယ်အဲ့တော့ခါကျတော့ကျွန်တော်တို့ဒီပုံကနေပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒီ right wheel နဲ့ sorry ဒီ left wheel နဲ့ဒီ right wheel ရဲ့ကျွန်တော်တို့ velocity ကိုကျွန်တော်တို့တွက်လို့ရတယ်တွက်ကြည့်လိုက်ပါတွက်လို့ရှိရင်ဘာရလာမလဲဆိုတဲ့ခါကျတော့ w เนาะဒီမှာ r ရှိတယ် r plus l by 2r v right ဘောနော် velocity right ဘေးရင် velocity ကိုရမယ် w r minus l by 2r v left ဒီတန်ဖိုးရပါလိမ့်မယ်ဆိုတော့ခုနကဒါဆိုရင်ဒီကောင် w နဲ့ r နဲ့မြှောက်လို့ရတယ် w နဲ့ r နဲ့မြှောက်လို့ရတယ်เนาะ w နဲ့ r နဲ့မြှောက်ရင်ဘာရမလဲဆိုတော့ဒီကောင်က w r ပဲလေခုန r ပဲ w နဲ့ r နဲ့မြှောက်တော့ v ပြန်ရမှာပေါ့အဲ့တော့ v plus l by 2 v minus l by 2ပေါ့เนาะအဲ့ခါကျတော့ဟိုဘက်မှာတော့ကြည့်ဒါဆိုရင် v plus l by 2 v minus l by 2ပေါ့ဒါပါပဲအဖြေကအတူတူပါပဲv minus l by 2ဆိုတော့ကျွန်တော်ခုနကပြတာ sorry เนาะ wr နဲ့ wl by 2เนาะဒီမှာကျွန်တော်ဒီ equation ကိုပြန်ရှင်းလိုက်မယ်ဆိုရင် wr plus wl by 2 is equal to vr wr minus wl by 2 is equal to vl เนาะဒါဆိုရင် vr နဲ့ vl ကိုဒီ formula ရတာကိုသိပြီဖြစ်ပြီပေါ့ဘာဖြစ်လို့လဲဆိုတော့ဒီကောင်ဒီ velocity to left wheel velocity နဲ့ wheel velocity လို့ရေးလို့ရတယ်เนาะ wheel velocity လို့ရေးလို့ရ left wheel နဲ့ right wheel ဆိုတော့အတူကောက် wheel velocity လို့လည်းရေးလို့ရပါတယ်เนาะဒီဟာကိုမမြင်လို့ရှိရင်ခုနက programmer ရေးထားတဲ့ဟာကိုတွေ့ရမှာမဟုတ်ဘူးဒီကောင်မှာ VR နဲ့ VL ပေါ့နော်ရေးထားတာကိုတွေ့ရမှာမဟုတ်ဘူးအဲ့ဒါကြောင့်ဒါကိုကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်အဲ့ဒါကကြာပြီးလို့ရှိရင်ကျွန်တော် left wheel နဲ့ right wheel ရဲ့ velocity ရလာပြီဆိုလို့ရှိရင် common velocity ရနေပြီးတော့အဲ့ကောင်ကိုကျွန်တော် RPM ဖွဲ့ခြင်းနဲ့ RPM ဖွဲ့ခြင်းတော့ meter per second ပဲရှိသေးတယ်ဒီကောင်တွေကအဲ့ meter per second ဆိုတော့ကျွန်တော်က meter per second ဆိုသူ့ကို60နဲ့မြောက်လိုက်တယ် minute ဖြစ်သွားအောင်လို့ပြီးလို့ရှိရင် revolute နဲ့ကြည့်ချင်တယ် RPM နဲ့ကြည့်ချင်တာမို့လို့ပိုင်း D နဲ့ကျွန်တော်စလိုက်ပါတယ်ဒါပါပဲကျွန်တော်ပြီးလို့ရှိရင် RPM request 1နဲ့ RPM request 2မှာတွားပြီးတော့ assign လုပ်ထားပါတယ်เนาะသူ့မူရင်းတော့ပုံကတော့ဒီတိုင်းမှာဒီတိုင်းဒီပုံကိုကျွန်တော်သဘောမကျတာဖြစ်တော့ကျွန်တော်ပြန်ပြီးတွက်ထားတာပါ